မြန်မာနိုင်ငံမှာတုံးကျင်တန်တိုင်းပေါ်ခဲ့မှုတွေရကန်းစင်တော်ဆရာတော်ဖရာကြီးဦးဩဘာသမထေမြတ်ကြီးကြောင်းပြောခြင်းပါလေအခုပြောပြခြင်းတာဆရာတော်ဖရာဟာမြန်မာပြည်မှာတုံးကျင်တန်တိုင်းအသေးထွက်နဲ့ပြန်လည်ပြီးတော့ရှင်သန်ထမြောက်လာတဲ့အကြောင်းအရာပါရန်ကုန်မြို့ရွှေတကုန်းရင်းမြစ်တော်ရှင်အရှင်ပစ္စကဂေါဏတစောင်းအတွင်းမှာရှေးရခင်နှစ်ပေါင်း1200ကျော်ကရကန်းစင်တော်ဆရာတော်ကြီးဦးဩဘာသာရဲ့ပုံတော်ဟုမတရက်လျက်တံဝေးကင်ပုံတော်ကို၎င်းနှစ်ပေါင်း950ကျော်ပကံခင်နောက်ပိုင်းမှာပေါ်ပေါက်ခဲ့တဲ့ရကန်းစင်တော်ဆရာတော်ဦးဩဘာသာရဲ့ပုံတော်ဆိုနိုင်တဲ့ထိုင်လျက်အနွေးဆွေတောင်ယူဆအပ်တဲ့အပြာရောင်အင်ကြီးဝတ်သင်္ကန်းဝတ်ယုံထားတဲ့မျက်မှန်တက်ထားတဲ့တရုတ်ဆရာတော်တစ်ပါးပုံသဏ္ဍာန်မျိုးထိုင်တော်ပုံတော်ကိုတစောင်းအတွင်းမှာတရားဝင်ပြမှုပါတယ်ဒီနေ့လူအများစုံစမ်းမေးမြန်းနေတဲ့ရကန်းစင်တော်ဆရာတော်ဦးဩဘာသာဟာလွန်ခဲ့တဲ့နှစ်ပေါင်း200ဝန်းကျင်လောက်ကကုန်းပေါင်ခင်နောက်ပိုင်းမှာပေါ်ထွန်းခဲ့ပါလေ။မိဘပေးတဲ့အမည်နာမဟာမောင်နှွှင်ဖြစ်ပေမဲ့စကားနေခြင်းဒါအပြင်ကုန်းဝါနေခြင်းတို့ကြောင့်မောင်ကွန်းနောက်ဆုံးတစ်ဖြည်းဖြည်းနဲ့မောင်ကွန်းကနေဦးကွန်းဆိုတဲ့အမည်တွင်ခဲ့ပါလေ။ဒီဦးကွန်းဟာအဖဦးရကြောင့်အမိတုံငွေနှစ်တို့ကမွေးဖွားလာတဲ့သားသမီး6ဦးအနက်တူပါအသက်42နှစ်အမှာမတရားမျိုးနဲ့ရှိအောင်သိပ်တိရကန်းစင်တော်မှာလူဝိကြောင့်နဲ့ပထမဝိဇ္ဇာဖြစ်ပြီးယဟန်ပြူရာဥဩဘာသာဘွဲအမည်ပေါက်ခဲ့ပါတယ်။တောင်ပေါ်မှာအောင်သိပ်တိတောင်အောက်မှာအောင်သိပ်တိဆိုတဲ့ဇေဒီနှစ်စုတည်ပြီး10နှစ်တောင်သတင်းသုံးရင်းအများသတ္တဝါကိုနိုင်စွန်းသမျှကဲ့ချွေရင်10နှစ်ပြည့်မြောက်တဲ့အခါမဟာမြိုင်ရကန်းစင်တော်ကိုကူးပြောင်းရောက်ရှိပြီးကေလာသဖမဏိမေခလာဒေခင်တကုထံပုကြိုက်ထီးဆောင်အဆရှိတဲ့ဖျားရှင်တတ်တော်ထင်ရှားရှိစဉ်ကတည်ထားပူဇော်ခြင်းကိုပြုလုပ်ဆောင်ရွက်ပြီးဆယ်နှစ်တာသတင်းသုံးနေထိုင်ရင်တက်စွမ်းသမျှတရဝါတွေကိုကဲမှခဲ့ပါတယ်။အဲဒီကနေဆယ်နှစ်ထပ်ပြီးပြည့်မြောက်တဲ့အခါမှာဆရာတော်ဘုရားဟာနေပြည်တော်လယ်ဝင်းမြို့နယ်ရှိအောင်သာရွာအနီးတည်ရှိတဲ့အင်ချင်းမြရကန်းစင်တောင်ကိုရောက်ရှိပြီးအဋိဌံပြုရာကြောက်ဖြာကြီးခုနှစ်ခုပေါ်ပေါက်လာပါတယ်။အားထုတ်မှုအစဉ်ပြီးတဲ့အခါကြောက်ဖြာကြီးလေးခုဟာရုတ်တရက်ကွဲပြောက်သွားပြီးသုံးချက်တန်ယနေ့ထိတိုင်ကျန်ခဲ့ပါလေဒီသုံးချက်ကိုသွားကြည့်နိုင်ပါတယ်ဒီလိုနေစဉ်ကာလအတွင်းတောင်တွင်းကြီးတက်ကုန်းရမဲသိန်းပြောပွဲမြို့နယ်တို့မှာဒုတိယရကန်းစင်တောင်ဆရာတော်လို့သမုတ်ကြကုန်တဲ့ဦးအောက်ကံမထေရ၎င်းရမဲသိန်းပြမနာတောင်ကုန်းဒေသတို့မှာဥဒမပါလဆိုပြီး၎င်းလယ်ဝင်းမြို့နယ်အောင်သာရကန်းဒေသမှာဥဝိတ်စိတ်တာကြောင်မျက်ရှင်ဆရာတော်ဆိုပြီး၎င်းမွေးထုတ်ခဲ့ပါလေဒီရကန်းစင်3000ကိုလှည့်လည်ပြီး10နှစ်စီသတင်းသုံးနေထိုင်တော်မူခဲ့တဲ့ရကန်းစင်တော်ဆရာတော်ကြီးဦးဩဘာသာဟာမန္တလေးမြို့စိမ့်ပန်းရက်ွက်ဖေးရဖြူဘေးမှာပထမအချိန်မထင်မရှားခန္ဓာဆုံးခွာသွားတာကြောင့်မန္တလေးသားဦးအောင်ကျော်ကကိုယ်သွင်းတင်ကြခဲ့ရပါတယ်။အဲဒီကနေလည်းဆိုရင်တောင်ကြီးမြို့မှာနောက်တစ်နေ့ကျမှထပ်မံတွေ့ရပါတယ်။မြားစိမ့်တောင်နဲ့ရွှေဖုံပွင့်စီတီတော်ကိုပေါ်ထုတ်တည်ထားရာ3နှစ်ခန့်ကြာပြီးလေးမြင့်ညှောက်တဲ့အခါတောင်ငူတော်ဖို့စင်းလာဟဲဟိုးအလွန်ရွာကလေးတွေ့ရမှာဒုတိယအကျင့်ခန္ဓာဝင်ချပါတယ်တောင်ကြီးမြို့သားဦးကျော်ကပဲဂုသွင်းပူဇော်ခဲ့ပါတယ်အဲဒီကတဖန်တောင်ငူကိုနောက်တစ်နှစ်ရောက်လာပါတယ်တောင်ငူမြို့ပေါ်ရှိရွှေစံတော်စီဒီကိုတစ်နှစ်ကြာမုံမှန်ပူဇော်ပါတယ်အဲဒီနှစ်နှစ်ပြည့်မြောက်တဲ့အခါတောင်ငူမှတောင်ငူကြီးတို့ပြန်မယ်လို့ပြောဆိုပြီးထွက်ခွာရာတောင်ငူမြို့ကအထွက်မှာပဲတတိယအကျင့်ခန္ဓာဝင်ချတဲ့အတွက်ဘကိုးတသနာပြုဥသိမ့်တဲ့အဖွဲ့သားတွေကပင့်ဆောင်ပြီးဒေဇွန်မဖရားနီရကဲစင်အောင်ဆရာတော်ဖရားကြီးရဲ့နောက်ဆုံးအယူအကူကိုတည်ထောင်ကိုးကွယ်ခဲ့ပါလိမ့်ဒီဖြစ်ကိုလက်ခံစဉ်းစားနိုင်ဖို့ကတော့တော်တော်လေးခက်ခဲမှာပါဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုမျိုးအသေးထွက်နဲ့ပြန်ပြီးအရှင်ပြတယ်ဆိုတာကကိုတွေ့မျက်မြင်တွေ့ဖို့သူမရှိသလောက်ဖြစ်လို့ပါဒါမဲ့တခုပြောချင်တာကဖျားရှင်ဟာဖျားမဖြစ်မီကာလမှာတုတိတနန်းမှာအလောင်းတော်နှစ်သားဖြစ်နေထိုင်ခဲ့ပါတယ်။အဲဒီမှာပဲနောက်ပွင့်လာမယ့်အလောင်းတော်နှစ်သားတွေနဲ့အတူတကွသာလင်းဖြစ်ပါတယ်။အလောင်းတော်နှစ်သားတွေဟာလက်သက်မကျချွေ၍ပါရမီပြည့်ချာချောင်းနဲ့တည်ရပါတယ်။လူနဲ့နှစ်တို့တတဲညှိရမှာလူတို့အသက်50ပြည့်တိုင်းလူနဲ့တကွဖြစ်တည်နေတဲ့စတုမဟာရေဘုံသားနှစ်တွေဟာတာဝတိန်သာတို့ကတရက်မျှဆိုပါတယ်။ဒီစတုမဟာရေနှစ်တို့နှစ်ရက်လျင်တုတိတနှစ်တို့တရက်မျှနှစ်သက်ရပါတယ်။လူတက်တန်80ခန်းမှာတက်တန်တရက်မြသာရတဲ့တုတိတနဏမှာအလောင်းတော်နှစ်သားတို့အာယုံပြုပြီးခိတခဏပါရမီဖြစ်ကြရင်လူတို့80 90ခန်းနဲ့ပ
ပြန်ပြီးညီသွားပါလေဒီလိုနဲ့ရကန်းစင်တော်ဆရာတော်ဥောပါဒဆက်ဆက်ပုံနဲ့တကွာဥောပါဒရဲ့ဖြစ်စဉ်စိတ်တည်တာကိုဖော်ပြလိုက်ရပါတယ်